โอเคป่ะอ่าลงมิงลาป่ะကျွန်တော်တို့ဒီနေ့ဒီခမဲ့တချင်ကတော့ဘော်ဒါရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လေးတွေပြပါမယ် Thank you.
Thank you.